တကယ်လို့ဆိုတဲ့ဥစ္စာဟာနေ့လယ်တုန်းကတော့ဟိုကောင်တော့ hobby ခြေတောင်ပြောမိပါလေအဲကားပေါ်မှာတက္ကသိုလ်ဆိုတာတက္ကသီလလက်ကဆိုတာဉာဏ်စီတော်သီလဆိုတာအကျင့်ဉာဏ်စီတွေးတဲ့တော်အကျင့်ရှိတဲ့နေရာလို့ဆိုရင်ဒီပဲရှိတယ်အဲ့ဒီတက္ကသိုလ်ရဲ့အချက်မှာဘာမှမရှိရဘူးဘာဆိုဘာမှမရှိရဘူးပညာရှိနေသားတွေရှိရတယ်အစိုးရနဲ့မဆိုင်ရဘူးအဲ့ဒါမှတက္ကသိုလ်အောင်သိကိုယ်တိုင်ယူနေတာပြောမယ် OBJ မင်းတော်ကမပြောဘူးသေးဘူးအခုဒီနေ့ညတော့ပြောလိုက်အောင်မလားခုမှစကားပေါ်လာတယ်ကျွန်တော်ကတက္ကသိုလ်မှာစာမွေးဖြေဖို့လို့အတွက်ကိုနောက်ဆုံးမဟာဝိဇ္ဇာစာမွေးတင်တဲ့အခါကျတော့ကျွန်တော်ငွေသွင်းဖို့နောက်ကျတယ်နောက်ကျတော့မရတော့ဟာဒုက္ခရောက်နေပြီငွေသွင်းကောင်တာလက်မခံဘူးလက်မခံတဲ့ခါကျတော့ဘုသူစီရောက်သွားတယ်ဆိုတော့ပေါမောက်ခါကျုပ်ပေါမောက်ခါကျုပ်ကဒေါက်တာတာလအဲတုန်းကဒေါက်တာတာလဆိုတဲ့ဥစ္စာကလည်းသူကဂျီအိုလော်ဂျီဆိုတဲ့ဘူမိဗေဒကိုသူစလုပ်ခဲ့တာဟာတော်တော်ကောင်းပါတယ်လူအင်မတန်ကြောက်ဖို့ကောင်းတယ်လူသိက်ခွားကြတယ်လူအင်မတန်ခွားကြတယ်လူမြတ်သိက်တော်တော်တယ်သိက်တယ်ခွားကြတယ်ဘယ်သူမှလည်းကူးမဆိုင်ဘူးတော့ဒေါက်တာညီညီဆိုတော့ခမကြောက်လိမ့်မယ်မင်းဟိုအော်ဘီဂျေမင်းသိမှာပေါ့ငါပြောလိုက်အောင်ပါညီညီကိုနိုင်ငံသားကိုပညာရှင်ကိုလွတ်တဲ့ခါကျတော့ဟိုပြည်ရေးဌာနကန့်ွက်တယ်။ဒါမှဥကြောကြီးနဲ့ပညာရေးပါညာပြည်ရေးဝန်ကြီးဥကြောကြီးနဲ့ဒေါက်တာသားကတငယ်ရင်းနေလေ။အဲ့မှာတော့ညီညီကိုလွှတ်ချင်တယ်ပြောတဲ့ခါကျမဟုတ်ဘူးညီညီကမင်းငါပြောမယ်။ကွန်မြူနတီဝါဒနည်းနည်းပါနေတယ်။အဲ့ဒီပဲလေဝဲပဲနည်းနည်းရိတ်နေတယ်မလွှတ်ဘူးဆိုတော့အဲ့ဒီမှာငါပြောတယ်သူဒေါက်တာလား။ဟာကြောင်ကြီးမင်းစဉ်းစားအောင်ကွာ။ဒါပညာသင်ဖို့လို့တာကွာ။မင်းတို့ကနေရာတကာလည်းအဲ့လိုလုပ်နေခါကျပညာရှင်ပဲလို့ထုတ်တယ်မလဲ။ငါထောက်ခံနေပါတယ်မင်းလွတ်စားမှာဆိုမှာအဲ့တော့မှလွှဲထားညီညီအဲ့လိုက်အောင်သွားရတာခိုးရောက်တော့ကြောင်းမှာမင်းလန်ဒန်မှာရှိတဲ့ဗမာပြည်ကွန်မတီပါတီနဲ့သွားဆက်သွယ်လို့ခိုးကနေတန်ယုံကနေ report ရောက်တော့ဥကြုံငင်းကနေတာလာမင်းမင်းသားမင်းကောင်အဲ့လိုလုပ်နေကြီးစောမှာအဲ့ဒီမှာလှန့်စာရရတာညီညီဗမာပြည်ပြန်ရောက်မှမင်းလှုပ်ချင်တာလို့ငါလွှတ်လိုက်တယ်ဆိုအဲ့ဒီမှာမလုပ်နိုင်ဘူးဆိုပြန်ရောက်လာတာဗျာအဲ့ဒါအဲ့တော့ထားလိုက်တော့ကတော့ဟာပြန်ဆက်မယ်ကျွန်တော်ကအဲ့ဒေါက်တာတာလာစီဝင်သွားတော့သူ့ရဲ့ဟိုအတွင်းရေးမှုကအတွင်းဝင်ခေါ်တာပေါ့ဗျာ PA ခေါ်တာပေါ့ personal အတွင်းရေးမှုဆိုတာတော့ကိုကြီးဒီကြာကြီးသူကအင်္ဂလိပ်မှာကျွန်တော်ဟိုက interest the director position တော့ပြေးကျွန်တော်ဆိုခဏစောင့်ပါတဲ့ဒီမှာဧည့်သည်တယောက်ဝင်နေတယ်တဲ့စောင့်ဆိုစောင့်ရတော်လေးလေးကြာတော့အဲ့ဒီကမိမတယောက်ကကျောင်းသူပေါ့မိမဆိုတာကျောင်းသူပေါ့ကျွန်တော်တို့ရွယ်ကျွန်တော်ရွယ်ငယ်ပါတယ်မိမငိုးပြီးထွက်တယ်ဘယ်သူမှလဲငိုးတော့ထွက်လာပြီဟာလေကိုယ်လည်းစိတ်ကမကောင်းဘူးငိုးပြီးထွက်လာတဲ့ခါကျတော့ဘာပါလိမ့်မယ်ဘယ်လိုဖြစ်လာမှလည်းမသိဘာမှလည်းမသိအဲ့ဒါဝင်သွားကျွန်တော်လည်းဝင်သွားရပြန်အဲ့ဒေါက်တာသာလရဲ့ပုံစံကကိုင်းထိုင်နေဒီတိုင်းပဲထိုင်နေဟာဘာစိတ်ကိစ္စတော့လဲကျွန်တော်နဲ့ကျွန်တော်လို့ဟိုငွေသွင်းတာဟမ်ခမရကျွန်တော်ပဲခမရတက္ကသိုလ်ကျောင်းသားတော်တဲ့ခမရတက္ကသိုလ်ကျောင်းသားတော်တဲ့ဒီဥစ္စာအတွက်ကိုတဲ့အတန်းလွှင့်ရုံကလည်းပြောအဲဒီကအတန်လွှင့်ရုံမရှိတီဗီတွေပါလိမရှိသေးဘူးရေယူကကြော်ကြတယ်သတင်းစာလည်းကြော်တာဘလောက်ကုန်လဲဆင်းလဲ3000ကျော်ကုန်နေတော့တဲ့အဲကြော်ညာတော့3000ဆိုတာအဲဒီကဈေးလीတွေ့ကြည့်ပေါ့3000ကျော်ကုန်နေတော့တဲ့ခမရအဲ့ဒါမသိဘူးလားကောလိပ်ရောင်းသားလုပ်နေတက္ကသိုလ်ရောင်းသားမသိဘူးလားဆိုဟာနောက်ဆုံးမိကြရတာမှာဒေါက်တာညီကြီးကပြောပြီးတဲ့ခါကျမှမဟုတ်ဘူး तू ကဒီဖော်မတင်ပြီးသားပါငွေသွင်းတာတော့ကြတာဟောအဲလိုလားတဲ့အဲလိုစရတယ်တဲ့ကနငူထွက်သွားတဲ့မိမသိလာတယ်ကျွန်တော်မသိပါဘူးတဲ့ဥနုသမီးတဲ့စန်းစန်းနုတဲ့ဥနုကဝင်းကြီးကျုပ်ကျုပ်မတန်းနိုင်ဘူးသူ့နောက်ကြတယ်ကောင်တင်နာကြောက်ကြတယ်မရနိုင်ဘူးတဲ့မပေးနိုင်ဘူးတဲ့နေအဖေကငါတို့တက်ကလို့အဓိပတိတဲ့နေအဖေကနေပြီးတော့ဥပဒေကိုပြောင်းနိုင်လို့ရှိရင်ယူလာခဲ့ငါပြင်းပေးမယ်တဲ့မပေးနိုင်ဆိုတော့စာမမဖြစ်ရဘူးဥနုကလည်းဒါကျွန်တော်သမီးပါလို့မပြောဝင်ဘူး။ဟောတိတ်ခါရှိတယ်လို့။ဟုတ်လား။ဥပဒေရဲ့အထက်မှာဘယ်သူမှမရှိရဆိုဥနုလည်းမရှိဘူး။ဒါမှဝင်းကြီးကျုပ်ကျွန်တော်ပြောရင်အဲ့ဒီချိန်ကတည်းကတက္ကသိုလ်ရဲ့အဓိပတိသည်
ဥနုဒါမှဥနုဒီဘာမှဆွဲဖက်ပိုင်ခွင့်မရှိဘူးဘာမှဆွဲဖက်မှာမရှိဘွယ်ပေးတဲ့အခါမှာလာပြီးတော့ဘွယ်ပေးတယ်ကျွန်တော်တို့ဥနုပေးတာပဲကျွန်တော်ဘွယ်ဆိုလို့ရှိရင်ဥနုကဒီလိုလေးထိုင်ပြီးတော့ဂါလေးလှုပ်တာခေါင်းလေးငိမ့်တာအောင်းသိန်းကဝင်းသွားဝင်းသားအလေးပြုဥနုကခေါင်းလေးငိမ့်လိုက်ဒါပဲအဲ့ဒီခေါင်းငိမ့်တာပဲသူတန်းနိုင်တယ်ဘာမှလှုပ်လို့မရဘူးတက္ကသိုလ်မှာတက္ကသိုလ်မှာပြဋ္ဌာန်းချက်တွေကိုစိတ်နှိတ်ကပြဋ္ဌာန်းတယ်တက္ကသိုလ်အုပ်ချုပ်ရေးကောင်ဆယ်က University Council ဆိုကောင်ဆယ်ပြဋ္ဌာန်းတယ်တက္ကသိုလ်ဒီကို့ budget နဲ့ကို့ကို့ငွေနဲ့ကို့အစိုးရနဲ့ဘာမှမဆိုင်ပြဋ္ဌာန်းညင်တာပြဋ္ဌာန်းတယ်ဘယ်သူမှလာမဆွနဲ့ဟာတက္ကသိုလ်ဆိုအဲ့ဒီလိုအောင်သိန်းတို့ခင်တုံးကတက္ကသိုလ်ထားလိုက်ပါတော့